ပြောကြတာကပြည်သူတွေရောပြည်သူတွေကချက်ချင်းမြစ်တာလိုချင်တယ်ဆိုရင်ပြည်သူတွေအကြောင်းနားလည်ဖို့လိုပါတယ်အဲ့ဒီအတွက်ပြည်သူတွေကမြစ်တာနဲ့တုတ်ပြန်လာပါအများတို့ကလည်းမြစ်တာနဲ့ပြန်တုတ်ပြန်ပေးပါနော်ကိုကြီးကိုတော့စီအကျွန်တော်တို့ရဲ့အခုလုပ်နေတဲ့အစိုးရရဲ့ရန်ထဲမှာမပါပွင့်နဲ့ကံပိန်းတွေရှိနေပါတယ်ခုပေါင်းပေးပါခုပေါင်းပေးပါခုပေါင်းပေးပါအစိုးရရဲ့ရန်ထဲလေပတ်လို့မရဘူးခ
I don't want to be like that.